Hello, Google Bank ga chat tan yue chang ma chang tu yue twet ayan ko ajou shin me website tuk khu ba. Di website ma so yin GED, IGCSE, GLGS content maw mya saw wu akha me mit ta ne tin mi daw ma le phit par. Hello guys, alo mae mingla ba. Chu naw di ni ma ga raw GED mathematical reasonings tin cha ma lwe de lo lo ne GCF အကြောင်းတော့တော်များများပြောကြကြရဲ GCF အကြောင်းကိုအားလုံးနဲ့တူတူလေ့လာသွားမှာဖြစ်ပါတယ်။โอเคဒါဆိုလို့ရှင်GCF ဆိုတာဘာလဲ။ဒါကိုအရင်ဆုံးကျွန်တော်အနေနဲ့သိဖို့လိုပါပါတယ်။ဆိုတော့ GCF ဆိုတာကတော့ကျွန်တော်တွေမြန်မာလိုဆိုလို့ရှင်တော့အကြီးဆုံးပုံစံခွဲကိန်းဆိုပြီးလူတို့တို့များသိကြရပါတော့။ဆိုတော့အကြီးဆုံးပုံစံခွဲကိန်းမှာကျွန်တော်တွေအနေနဲ့စခွဲကိန်းဒီမှာဆိုလို့ရှင်တော့နောက်ကf လေးပေါ့နော်။
ျွန်တော်အနေနဲ့ဆိုလို့ရှိရင်စခွဲကိန်းလို့မြန်မာလိုဆိုလို့ရှိရင်နားလည်လို့ရမယ်ဖတ်တာဒီဘယ်လိုမျိုးပြောချင်တာလဲဆိုလို့ရှိရင် number တစ်ခုကိုတခြား number တစ်ခုနဲ့စားလိုက်မယ်ဆိုလို့ရှိရင်အကျွင်းဒီ0ရတာကိုဖတ်တာလို့ပြောလို့ရပါတယ်ဆိုတော့ကိန်းဂဏန်တစ်ခုကိုတခြားသောကိန်းဂဏန်တစ်ခုနဲ့စားမယ်ဆိုလို့ရှိရင်အကျွင်းဒီ0ဖြစ်ရပါမယ်အကျွင်းတစ်ကြံတာတို့ဆိုလို့ရှိရင်တော့ဖတ်တာလို့ပြောလို့မရပါဘူးဆိုတော့ GCF ကိုအရင်ဆုံးသိဖို့ဆိုလို့ရှိရင်ကျွန်တော်အနောက်က F ဆိုရဲ factor ဆိုတဲ့စကားလုံးကိုအရင်ဆုံးနားလည်အောင်လုပ်မှဆင်ပြေပါမယ်။ Okay ဒါဆိုလို့ရှိရင်ကျွန်တော်အနေနဲ့ factor ကဘာလဲဆိုတာသိသွားပြီ။ဆိုတော့ factor ဆိုလို့ရှိရင်ကိန်းဂဏန်တစ်ခုကိုတခြားသောကိန်းဂဏန်တစ်ခုနဲ့စားလိုက်မယ်ဆိုလို့ရှိရင်အကျွင်း remainder ဒီ0ရတာကို factor လို့ခေါ်တယ်။ဆိုတော့ဘယ်လိုမျိုးလဲဆိုလို့ရှိရင်ကျွန်တော် intervals နဲ့ဆိုလို့ရှိရင်တော့စနစ်ရဲ့ factor တွေရှိမယ်။ဒီမှာဆိုလို့ရှိရင်စနစ်ရဲ့ factor ဆိုလို့ရှိရင်1ရှိမယ်2ရှိမယ်3ရှိမယ်4ရှိမယ်6နဲ့စနစ်တို့ဖြစ်မယ်ဆိုတော့ဘယ်လိုမျိုးလဲဆိုလို့ရှိရင်စနစ်ကို1နဲ့စားမယ်ဆိုလို့ရှိရင်6နဲ့4စနစ်ဒါဆိုလို့ရှိရင်6နဲ့2ကစနစ်ရဲ့ factor ဖြစ်သွားပြီ Okay နောက်တစ်ခုစနစ်ကို3နဲ့စားမယ်ဆိုလို့ရှိရင်ရော3 4 4 12ဒါဆိုလို့ရှိရင်လည်းကျွန်တော်တွေ3နဲ့4ဒီစနစ်ရဲ့ factor ဖြစ်သွားပြီနောက်တစ်ခုစနစ်ကိုစနစ်ကိုကျွန်တော်တွေ1နဲ့စားမယ်ဆိုလို့ရှိရင်စနစ်တက်ဒီ17ဆိုတော့စနစ်ရဲ့ factor ID 1နဲ့စနစ်ကလည်းပါနေရယ် Okay ဒါဆိုလို့ရှိရင်အောက်က15ကရော15ကိုကျွန်တော်အနေနဲ့3နဲ့စားမယ်ဆိုလို့ရှိရင်35 = 15 9နဲ့စားမယ်ဆိုလို့ရှိရင်လည်း9 3 = 15ပဲဆိုတော့ဒီညမှာတစ်ခုပဲယူလိုက်မယ်ပြီးတော့ရင်15ကို1နဲ့စားရင်လည်း15 + 15ဆိုတော့15တော့နော်ရီ4ခုပဲရှိမယ်ဒီညမှာနှစ်ခုမှာကျွန်တော်ထူးခြားချက်ကဘာလဲဆိုလို့ရှိရင်ကိန်းဂဏန်တစ်ခုကို factor ရှာမယ်ဆိုလို့ရှိရင်အဲ့ကိန်းဂဏန်ရဲ့ကိုယ်တိုင်နဲ့တက်ဒီအမြဲတမ်းပါတယ်ဘာလို့လဲဆိုလို့ရှိရင်ကျွန်တော်တက်ကိုတက်နဲ့စားလဲတက်ပဲပြင်ရတယ်လေနှစ်ကိုတက်နဲ့စားရင်လည်းနှစ်ပြင်ရတယ်သုံးကိုတက်နဲ့စားရင်လည်းသုံးပြင်ရတယ်ဆိုတာမျိုးဒီမှာဆိုလို့ရှိရင်လည်းစနစ်ကိုတက်နဲ့စားရင်စနစ်ပြင်ရတယ်15ကိုတက်နဲ့စားမယ်ဆိုလို့ရှိရင်လည်း15ပြင်ရမယ်ဒါဆိုလို့ရှိရင်ကိန်းဂဏန်တစ်ခုရဲ့ factor တွေလုံးသိချင်တယ်ဆိုလို့ရှိရင်ကျွန်တော်တေချာပေါက်ပါမယ့်ကိန်းဂဏန်တွေဒီအဲ့ကိန်းဂဏန်ကိုယ်တိုင်နဲ့တက်ပဲဖြစ်ပါတယ်ကျန်တဲ့ကိန်းဂဏန်တွေကတော့ကျွန်တော်စားကြည့်မယ်ဆိုလို့ရှိရင် remainder 0ထွက်တယ်ဆိုလို့ရှိရင်အဲ့ကိန်းဂဏန်ရဲ့ factor ဆိုတာကိုနားလည်လို့ရမယ် Okay ဒါဆိုလို့ရှိရင်ကျွန်တော်အနေနဲ့ factor ဘာလဲဆိုတာသိပြီဆိုလို့ရှိရင် GCF ကဘာလဲဆိုတာကိုတွားပြီးတော့ကြည့်ကြည့်လိုက်ကြရအောင် So GCF ကဘာလဲဆိုလို့ရှိရင် GCF ဆိုတာကတဲ့ greatest common factor ကိုအတူကောက်ခေါ်ထားပဲဖြစ်ပါတယ်ဆိုတော့နောက်တစ်မျိုးအနေနဲ့တချို့တော်တော်များများသိကြတဲ့စကားလုံးကကြတော့ GCD ဆိုပြီးတော့လည်းသိကြတယ်ပါလဲဆိုလို့ရှိရင်တော့ greatest common divisor များသောအားဖြင့်မြန်မာလိုဆိုလို့ရှိရင်တော့အကြီးဆုံးပုံစံခွဲကိန်းပေါ့နော်ဆိုတော့သူကဘာဆိုလို့ကျင်တာလဲဆိုလို့ရှိရင်အောက်မှာရှင်းပြထားပါတယ် the largest positive integer that divides two or more integers without leaving a remainder ဆိုတော့ကျွန်တော်တို့ဒီကိန်းဂဏန်နှစ်ခုဒါမှမဟုတ်နှစ်ခုသက်ပိုတဲ့ကိန်းဂဏန်တွေကိုစားတဲ့အခါမှာ remainder ဒီ0ကျန်ရမယ်အဲ့ဒီနေရာမှာအကြီးဆုံး positive integer ကို greatest common factor လို့ဆိုလိုခြင်းဖြစ်ပါတယ်ဆိုတော့ဥပမာကျွန်တော်တို့မေးခွန်းမှာဆိုလို့ရှိရင်စောင်းဝဲမေးခွန်းဒီမှာဘယ်လိုမျိုးမိတက်ကြလဲဆိုတော့ကိန်းဂဏန်ခုနလိုမျိုးနှစ်ခုပေးထားမယ်ဆိုတော့ကိန်းဂဏန်နှစ်ခုပေးထားမယ်ဥပမာ48နဲ့180ဆိုတာမျိုးတွေဆိုတော့48နဲ့180ရဲ့ GCF ကဘာလဲဆိုတာပြီးတော့မိထားမျိုးရှိတတ်တယ်ဆိုတော့အဲ့ခါကျလို့ရှိရင်ကျွန်တော်တို့က48ရဲ့ factor ကိုအရင်ဆုံးရှာပြီးတော့ဆိုလို့ရှိရင်180ရဲ့ factor ကိုအရင်ဆုံးရှာပြီးတော့ဆိုလို့ရှိရင်ရှာလို့ရတဲ့ factor နှစ်ခုကိုတွေ့ပြီဆိုလို့ရှိရင်အဲ့နှစ်ခုထဲမှာကျွန်တော်တို့က2ရဲ့
factor ရှိ မယ် ဆို တော့ two ရဲ့ factor တွေထဲ မှာ ကျွန်တော် တို့က greatest ဆို တော့ အကြီးဆုံး factor ကို ရွေး ထုတ် ပေး ရ မှာ ပဲ ဖြစ် ပါတယ် okay ဒါ ဆို လို့ ရှိ ရင် ကျွန်တော် တွေ example လေး ကို check ကြည့် ကြည့် လိုက် ကြ အောင် ဆို တော့ two က ဒီ မှာ မိကုန် မှာ ဆို လို့ ရှိ ရင် ဘာ ရှာ ခိုင်း ညာ လဲ ဆို တော့ find the greatest common factor GCF of two numbers 15 and 30 ဆို 15 နဲ့ 30 ရဲ့ greatest common factor ကို ရှာ ခိုင်း တာ ရှာခိုင်းညာ ဆိုတော့ ကျွန်တော် တွေ ဒီ မှာ ချပြီး တော့ တွက်ကြည့် မယ် ဆို လို့ ရှိရင် 15 ရဲ့ greatest common factor ကို great 15 ရဲ့ factor ကို အရင် ဆုံး ရှာ ရမယ် နော် 15 ရဲ့ factor ကို ကျွန်တော် အရင် ဆုံး ရှာ ရမယ် ဆို တော့ factor 15 ရဲ့ factor က ဘာ ဖြစ် မလဲ ဆို လို့ ရှိရင် ကျွန်တော် 15 ကို ခုန ပြော သလို ပဲ factor ကို သိ ကျင်တယ် ဆို လို့ ရှိရင် သူ့ ဂိန်း ဂဏန် ကိုယ်တိုင် ဖြစ် တဲ့ 15 နဲ့ နောက် တစ် ခု က တစ် ပါ မယ် ဆို တော့ 15 နဲ့ တစ် ကတော့ ပါ မယ် ဆို တော့ နောက် တစ်ခု အနေနဲ့ ဆို လို့ ရှိရင် 15 ကို ဘာ နဲ့ စာ ရင် တက် သေး လဲ ဒီမှာဆိုလို့ရှိရင် 15 တက်လီ 15 ဒါရှိမယ်ပြီးတော့ရင်ဘာရှိအောင်မလဲ15ကိုကျွန်တော်တို့နှစ်နဲ့စားကြည့်မယ်ဆိုလို့ရှိရင်2 9 4 10 2 6 4 12 2 9 4 14ဆိုလို့ရှိရင်မပြတ်ဘူးဆိုတော့2ကမရတော့3 3ဆိုလို့ရှိရင်3တက်လီ3 3တက်လီ6 3 9 4 15နော်3 9 4 15ဆိုတော့3မြောင်5ဆိုလို့ရှိရင်3 9 4 15ထုံးရင်တူသွားပဲ9345ဆိုတော့တူတူပဲဆိုတော့ကျွန်တော်တို့ရ15ရဲ့တရဲ့3ရဲ့5ရဲ့ဆိုရတာပြီတခြားဘယ်နံပါတ်နဲ့ပြတ်သေးလဲဆိုလို့ရှင်15ကြတော့ကျွန်တော်တို့ဒီနံပါတ်နဲ့ဒီနံပါတ်စာ၍ပြတ်မှာဆိုတော့15ရဲ့ factor ID တရဲ့3ရဲ့5ရဲ့15ရဲ့ပေါ့ဒါကကျွန်တော်တို့15ရဲ့ factor ကိုအရင်ဆုံးရှာလိုက်တာပါโอเค15 factor ကိုရှာပြီဆိုလို့ရှိရင်ဒုတိယမြောက်နောက်တစ်ခုရှာမှာ30 30ရဲ့ factor ကိုကျွန်တော်စာပြီရှာမယ်30ရဲ့ factor ကိုစာပြီရှာမယ်ဆိုလို့ရှိရင်အရင်ဆုံးသူ့ဂိန်းဂဏန်းနဲ့တင့်နေကပါစမြဲပဲဆိုလို့ရှိရင်30တက်လီ30ဒါဒီတစ်ခုပြီးတော့ရင်30ကိုကျွန်တော်အနေနဲ့ဘိုင်းနဲ့ထပ်ပြီးတော့ရှာလို့ရအောင်မလဲဆိုတော့ကျွန်တော်အရင်ဆုံးနှစ်နဲ့ရှာကြည့်ကြရအောင်နှစ်နဲ့ရှာကြည့်မယ်ဆိုလို့ရှိရင် 30 ကို2နဲ့စားမယ်ဆိုလို့ရှိရင်15 2 15 2 4 30เนาะ2 15 4 30တူတူပဲเนาะဆိုတော့2အမြောက်15ဒါဒီတခုထွက်လာမယ်ဒါရင် 30 ကိုကျွန်တော်တို့3နဲ့စားကြည့်မယ်ဆိုလို့ရှိရင်ရော30 4 30 4ဆိုတော့နောက်တစ် factor တခုထပ်ပြီးထွက်လာမယ်ဆို30ကို4နဲ့စားကြည့်မယ်ဆိုတော့4နဲ့စားကြည့်မယ်ဆိုလို့ရှိရင်မပြတ်ဘူးမပြတ်ဘူးဆိုတော့ကျွန်တော်တို့9နဲ့စာကြည့်ကြရအောင်9နဲ့ဆိုလို့ရှိရင်96 4 30ရှိမယ်เนาะ96 4 30ရှိမယ်ဆိုတော့9မြောက်6ပြီးတော့ဘာရှိရုံမလဲ9မြောက်6ပြီးတော့ဆိုလို့ရှိရင်ကျွန်တော်တို့6နဲ့ဆိုလို့ရှိရင်လည်း65 4 30ဟုတ်နော်65 4 30ဒါဆိုလို့ရှိရင်ကျွန်တော်တို့30ရဲ့ factor ရဘာရှိမလဲဆိုလို့ရှိရင်1 2 3 5 6 10 15နဲ့30ဆိုပြီးတော့ရှိပါမယ်ဒါဆိုလို့ရှိရင်ကျွန်တော်တို့က30နဲ့15ရဲ့ factors တွေအသီးသီးကိုစီရဲ့ factors တွေကိုကျွန်တော်တို့ကတည်သွားပြီတည်သွားပြီဆိုလို့ရှိရင်ဒီမှာမှကျွန်တော်တို့ကမေးတာက greatest common factor ကိုမေးတာဆိုတော့ကျွန်တော်တို့က factor ပဲတည်လို့မရဘူးတူနှစ်ခုမှာမှာတူနေတဲ့ factor လေးရှိမယ်အဲ့တူနေတဲ့ factor တွေကမှကျွန်တော်တို့က greatest အကြီးဆုံးကိုရွေးထုတ်ပေးရမှာ Okay ဒါဆိုလို့ရှိရင်တူနှစ်ခုတွေမှာတူနေတဲ့ common ဖြစ်နေတဲ့ဟာဆိုလို့ရှိရင်ဘာရှိမလဲဆိုတော့1ရှိမယ်3ရှိမယ်5ရှိမယ်15ရှိမယ်เนาะဒီဘက်မှာလည်း1ပါတယ်1ပါတယ်3ပါတယ်5လည်းပါတယ်15လည်းပါတယ်ဒါဒါနှစ်ခုလုံးမှာ common ဖြစ်နေရဟာပေါ့ဒါကြောင့်ကျွန်တော်က common လို့ရေးပြလိုက်မယ်ဆိုတော့ဒီမှာမှာ common ဖြစ်နေရဟာဒါဆိုလို့ရှိရင်ကျွန်တော်တွေအကြီးဆုံးကိုပြောပါဆိုရင်အကြီးဆုံးကတေချာပေါ့15ပေါ့နော်ဆိုတော့ဒီမှာဆိုလို့ရှိရင်1355မှာဆိုလို့ရှိရင်အကြီးဆုံးဒီ15ဆိုတော့ the GCF of 15 and 30 is 15ဖြစ်ပါတယ်ဆို15နဲ့30ရဲ့ GCF ကိုအခုလိုမျိုးညီနဲ့ရှာလို့ရပါတယ်ဆိုတော့ဒါကတော့ကျွန်တော် GCF greatest common factor ကို
တွေ့တဲ့ပုံစံကိုအင်ဇယ်ဘန်စနေနဲ့တပုတ်တပြတာပဲဖြစ်ပါတယ်။ Okay. So ဒီနေ့မှာကတော့ကျွန်တော်က GED Mathematical Reasoning သင်္ချာမှာအရေးပါပြီးတော့လွယ်တယ်လို့လို့နဲ့ခဏခဏမီလီမီတာရှိရဲ့ GCF ကဘာလဲ factor ဘာလဲဆိုတာကိုအားလုံးပြန်ပြီးတော့သင်ပြရင်နဲ့ Ansible တွေပါတွက်ပြသွားပဲဖြစ်ပါတယ်။နောက်နေ့ video မှာလည်းအခုလိုမျိုးအကျိုးရှိလာတဲ့ video တွေအများစုကိုဆက်လက်ပြီးတော့တင်ပေးသွားမှာဖြစ်လို့ကျွန်တော်ရဲ့ Inno at YouTube channel လေးကိုလည်း like and subscribe လေးလုပ်ပေးထားဖို့အားလုံးကိုဖိတ်ခေါ်အပ်ပါတယ်။ဒါဆိုလို့ရှိရင်ကျွန်တော်တွေနောက်ထပ် video တွေမှာပြန်လည်ဆက်တွေ့ပါမယ်။အားလုံးပဲကောင်းသောနေ့လေးဖြစ်ပါစေဗျာ။